အားလုံးပဲမင်္ဂလာပါဒီနေ့ essay တစ်ပုဒ်ဖတ်ပြခြင်းပါတယ် essay ကဘာလဲဆိုတော့ဆရာများတန်းတင်ရေးထားတဲ့ဓမ္မနုချိန်စစ်တမ်းဖြစ်ပါတယ်ခုလိုနွေရာသီနဲ့ဆိုရင်တော့ဒီ essay နဲ့ကတော့အလွန်မှလိုက်ရောညီထွေဖြစ်ပါတယ်အဲ့တော့အကုန်လုံးနားဆင်ကြည့်ပါဦးဓမ္မနုချိန်စစ်တမ်းအညာသားဖြစ်၍လားမသိကျွန်တော်ဒီနွေစမ်းလျင်အညာကိုလွမ်းတက်လေသည်အညာကိုလွမ်းဆုံးအချိန်မှာတဘိုးရဲလာစမ်းမှတဘိုးရဲလာပြီလောက်အထိအချိန်ဖြစ်ပါသည်တပေါင်းဆိုလျင်အညာရာသူတို့သည်ပူလွန်းသည်ရှုခင်းက6တွေလွန်းသည်တန်လျက်တွေဆူရဲလွန်းသည်တဘိုးရဲလာစမ်းမှမူတိတ်လည်းမပူတိတ်လည်းမချမ်းစောင်းကျွတ်လူပြီးနွေရာသည်လည်းမပီတတ်သေးဝိုးဝါထွေးလျက်နေသောစက္ကူမကူအချိန်ကလေးထိုအချိန်သည်နွေနဲ့သမီးကမြူစာဘဝပါကိုနေလန်းချိန်ကျင်းငတ်ကိုယ်တလဲဆင့်စင်တို့၏နှစ်ပတ်လဲကွန်ဖရန့်ဂီတမိခင်ကအိုဩငတ်ကိုဒိုရေမီဖာစရည်တင်ပေးကစားဇရက်ကထမ်းရင်မူပြီးပေါက်ပင်ပေါ်တွင်ကျူးကျော်စေတိဆောက်နေစေထန်းစော်လီကထပင်များကြားတွင်ရှောက်လေကလီချွန်တန်ကိုလိုက်ရှာနေခြင်းမြေဘဲတောင်ကမြေဘဲကောက်သူတို့၏လက်ညူညူများကိုရှောင်တင်းကရာခေယုတ်တွင်တူတူပုံးလျက်ရုတ်ခဗေဒကကလေးတို့ကိုဇီးသေးဝေခြင်းတဇင်ကျွန်းကဖန်ခွက်ထဲမှနောက်ဆုံးနှင်းဆက်ကိုအငမ်းမရမော့နေစေကြေးဘူကကြေးမာ၏မိနီကေများတွင်တရစ်သည်နှစ်ပတ်လဲလေးပြိုင်ပွဲဝင်မြရောင်းမကသမန်နေဦးထဲတွင်လော်တက်လေးကျင်ကန်စဉ်းစားအင်ဂျင်နီအပြူပေါက်ကနှုတ်ခမ်းဆိုးစီကိုမစိုးတတ်ဆိုးလျက်အပြင်ကန်းသို့ထွက်သွားသောနေလူပြိုသောသည်အတွင်းကန်းသို့ဝင်ရန်အီကွေတာခပန်းကိုကျော်နေစေကောင်မလေးများကပရိုက်ဇာဆွေတာပါကာလာကလေးများကိုခောက်သိမ်း၍ပယုတ်လုံးထည့်လျက်ပကြားအပ်နေသောအပြူမကလေးဘားပြင်တွင်ဘရစ်စရင်အလားစီပြေကစားတနေ့လုံးအလေလိုက်နေသောမာနကျဲသည်အချစ်ဦးစန္ဒာစီကိုမျက်နာငယ်ကလေးဖြင့်ပြန်ကတ်ချိန်ကောက်လိုင်းစီးကသူ့စင်ပေါ်တက်ခွေပြီးသူ့တလင်းကိုလွမ်းဆွေးကြည့်လျက်ကြောင်းပြေးကမတ်စုစာအုပ်ငါပြီးစိန်တိကကရာ40ခွင်ကိုပုံဆွဲတုံညာကားစားဇနီးမောင်နှံကစိတ်ကောက်ပြီးသူတို့ခရင်ပေါ်တွင်ဆင်းသွားသောအချမ်းတက်ကိုအိတ်ခမ်းထဲတွင်လိုက်ရှာနေစေပြက်ကရင်ဟောင်းကဘော်တေကလား၏ဂုံနီအိတ်ထဲတွင်လိုက်သွားပြီးတရွက်လန်ထားသောပြက်ကရင်တစ်ကနန်းရံပေါ်တွင်အပြုံးလဲမေမြို့မှဆင်းလာကားစစတော်ဘယ်ဒီကထင်းရှူးတစ်တာကြားထဲမှနေပြီးရကရဲတစ်တာတဲကနိုစိမ့်ဘူးကိုစောင့်ကြည့်နေစေတမာပင်ကဝတ်လွတ်စလစ်ချွတ်ချလိုက်ပြီးမလုံတလုံးရွက်နှုကိုခြုံနေစေကျွန်တော်ဒီတဘိုးရဲအကုန်တပေါင်းကူအညာကိုလွမ်းနေသည်နှွေစမ်းလျင်ဒီလိုပင်အညာကိုကျွန်တော်လွမ်းတတ်ပါတယ်စိတ်ကူသမားတော်တို့ကနှွေလွမ်းဝေဒနာဟုယောဂစစ်တမ်းပေးလိမ့်မည်ထင်သည်အညာသားကအညာကိုလွမ်းခြင်းဖြစ်သည့်အတွက်အိမ်လွမ်းဝေဒနာဟုလည်းခေါ်ဆိုနိုင်လိမ့်မည်ထင်ပါသည်ပြောခွင့်ရပုဂ္ဂိုလ်မဟုတ်သည့်အတွက်သူများတွေအတွက်တော့ကျွန်တော်မပြောတတ်ကျွန်တော်အဖို့မူတမာနုချိန်သည်အညာຫນွေဥ၏နမိတ်ပုံအညာຫນွေဥ၏အလင်ကတနေ့၌ကျွန်တော်သည်ຫນွေဥပေါက်ကာစတဘိုးရဲလာစမ်းတွင်အညာသို့ပြန်ရောက်သွားသည်ချမ်းမြညနှင့်ပူအိုက်နေကိုတလဲစီကြုံရသည်တို့ရာတွင်တဘိုးရဲညာများကိုခိုက်တူအောင်လည်းမချမ်းတော့တဘိုးရဲနေများသည်လည်းပူလောင်မဖြစ်သေးနေလို့ကောင်းယုံလမ်းလျှောက်လို့ကောင်းယုံအိတ်လို့ကောင်းယုံကားလို့ကောင်းယုံသာဖြစ်သည်ကျွန်တော်ရောက်နေစဉ်အမေသည်ကျွန်တော်ကြိုက်တတ်သောအညာဟင်းတစ်ခွက်ကိုချက်ကျွေးသည်အခြားမဟုတ်ပါအမဲကြောက်ကိုခန်းကျင်သည်နိုင်မြုပ်သည်နိုင်ထက်၍ဇီးသီးဖြင့်ချက်သောဆက်ချင်ဟင်းဖြစ်ပါသည်အမေသည်ထိုဟင်းနှင့်လွန်စွာလိုက်ဖက်သောအတုတစ်မျိုးကိုလည်းပြင်ဆင်ပါသည်ထိုအတုမှာတမာရွက်ဖြစ်ပါသည်တမာကျင်ဟုရန်ကုန်ကခေါ်သောကလားတမာရွက်ကျမ်းများကိုမကြီးသီးဖြင့်ပြုတ်ထားသည့်အရာမျိုးမဟုတ်မြန်မာတမာတောတမာဟုခေါ်ကြသောတမာရွက်နုနုကလေးများကိုအခါပေါ်အောင်ရေနွေးဖြင့်ဖြောထားသည့်တမာရွက်တို့ဖြစ်ပါသည်တမာတွေဘယ်နှမျိုးရှိသည်ကိုကျွန်တော်မသိပါရေတမာကလားတမာတောင်တမာသမောတမာတောတမာမြန်မာတမာစသည်ဖြင့်အမျိုးမျိုးခေါ်ကြပါသည်အညာတွင်မူတမာရွက်တို့စားလျင်မြန်မာတမာခေါ်တောတမာကိုသာတို့စားတတ်ကြသည်
အခြားဓမ္မမျိုးကိုမူတိုးစားခြင်းမရှိပါရန်ကုန်တွင်ဖြစ်စေအောက်ရက်တွင်ဖြစ်စေကျွန်တော်ရောက်လေရာတွင်ဓမ္မပင်ကိုလိုက်ရှာတတ်ပါသည်တို့ရာတွင်ဆယ်ပင်လင်တပင်မြပင်ဓမ္မကိုမတွေ့ရပါဓမ္မသည်အပူပိုင်းတွင်သာပေါက်သည့်အပင်ဖြစ်သောကြောင့်ရှားပါနေခြင်းဖြစ်ပါသည်ကျွန်တော်တို့အညာတွင်မူဓမ္မပင်ကိုရှောင်၍မလွတ်ပါကျွန်တော်တို့မြို့အဝင်တွင်အင်္ဂလိပ်လက်ထက်စိုက်ထားခဲ့သောဓမ္မရန်ရှိပါသည်အခုတ်ကူတို့အထွက်ပေတရာလန်းတစ်လျှောက်တွင်ဓမ္မပင်တွေကိုကြည်တန်းစီစိုက်ထားပါသည်တော်တော်နဲ့မဆုံးနိုင်2မိုင်3မိုင်လောက်တော့ရှိမည်ထင်သည်ငယ်တုန်းကကျွန်တော်တို့တွေကြောင်းပြေးလျင်လဲဓမ္မရန်ကိုပြေးကြသည်ဓမ္မသီးတွေလိုင်ပေါ်သည့်ကစုံနေုံတို့ရောက်လျင်ဓမ္မပင်ပေါ်တွေတက်ပြီးဓမ္မသီးတွေကိုခုကာစစ်တိုက်တန်းကစားကြသည်ဓမ္မသီးကလည်းပေါ်သလားမမင်းနှင့်တပင်ကိုတင်းပေါင်း10ရာချီ၍ရသည်စက်မှုလုပ်ငန်းဖွံ့ဖြိုးလျင်အညာကဓမ္မပင်များသည်အလွန်အဖိုးတန်သောဓာတုဗေဒကုန်ကျန်းပစ္စည်းများဖြစ်လာပေလိမ့်မည်တကြံကြကနီးနှင့်ဓမ္မပန်းတွေပွင့်ကြလေသည်ဓမ္မပန်းနှံသည်နည်းနည်းတော့ရိုင်းသည်ဟုကျွန်တော်ထင်သည်တို့ရာတွင်နန်းစောသောပန်းဟူ၍လောကတွင်မရှိထို့ကြောင့်ဓမ္မပန်းရနံ့သည်လည်းရိုင်းသည့်တိုင်မှုေးမြဲတော့မှုေးပါသည်အတာအိုးထိုးလျင်အမေကဓမ္မပန်းခုခိုင်းလေရှိသည်ကိုကျွန်တော်သတိရမိသည်ကျွန်တော်တို့မြို့ကဓမ္မရန်ဘေးတွင်ခံစစ်ပင်တွေပေါက်နေသည့်တောင်ကုန်းကလေးတွေရှိသည်ထိုတောင်ကုန်းကလေးတွေပေါ်ကခံစားချုံကလေးများတွင်ဇွေတို့ဘုဖနီတို့ဘုကလုတ်တို့စသည်ငှက်ကလေးတွေနေတတ်ကြသည်ထိုကက်ကလေးများသည်အပင်မြင့်ကြီးပြားပေါ်တွင်အတိုင်းမလုပ်ဖဲပင်နှိမ်ကလေးများတွင်အတိုင်းလို့လက်တက်ကြပါသည်ဓမ္မရန်ကဓမ္မပင်တွေမှာစစ်တိုက်တန်းကစားပြီးသည်နှင့်ကျွန်တော်တို့သည်ခံစားကုန်းသို့သွား၍ဘုဖနီကလေးများဘုကလုံးကလေးများကိုဖမ်းတတ်ကြသည်ဘုကလုံးနှင့်ဘုဖနီတို့ဥချိန်မှာလည်းတဘိုးရဲလာဖြစ်သည်ကျွန်တော်သည်တခါတွင်ဘုကလုံးတစ်ကောင်ကိုမိလာခဲ့ပါသည်အတိုက်ထဲတွင်ဥနေသည်ဖမ်းလာခဲ့ခြင်းဖြစ်ပါသည်ဘုကလုံးသည်တေးဆိုသောငှက်မျိုးဖြစ်၍အင်္ဂလိပ်တို့ကဘူးဟုခေါ်ကြပါသည်ကျွန်တော်ဖမ်းလာသည့်ဘုတလုံးငှက်မကလေးမှာအိမ်ရောက်လျင်လောင်ရင်ထဲထည့်ထားလိုက်သောအခါတွင်တေးဆိုခြင်းမပြုတော့ပါမကြာမီတည်သွားပါသည်တတိဝလံစားသည်တို့ကိုကြွေးတော်လဲကောင်းစွာမစားတော့ပါလွတ်လပ်မှုကိုဆုံးရှုံးပြီးတဘာဝမကြစွာနေရသဖြင့်စိတ်ညစ်ပြီးတည်သွားဟန်တူပါသည်ကျွန်တော်တို့မျိုးအဝင်ကဓမ္မရန်နှင့်ပတ်သက်၍ကျွန်တော်တို့တွင်သတိရစရာတွေရှိပါသေးသည်မြိုင်ကအရိကဖျားပွဲကြီးတစ်ဖွဲဖြစ်သည့်ရွှေမြင့်တင်ဖျားပွဲသည်ကစုံလာဆန်း8ရက်နေ့လောက်ကစပြီးကစုံလာပြည်အထိကျင်းပတတ်သည်ရွှေမြင့်တင်ဖျားပွဲစေးကြီးသည်ကိုဓမ္မရန်တွင်ပင်ခင်းကျင်းတက်ရာကျွန်တော်တို့တတိုက်သည်ဓမ္မရန်ကိုနေ့စဉ်ရောက်နေကြသည်ဖျားပွဲစေးမစခင်ကလေးကတောကလာသည့်ဈေးသည်တွေပြည့်နေလေသည်ထိုဈေးသည်များတွင်ထွန်တုံးခွတ်တန်းဝါဖြာမကြီးထန်းလျက်ပဲပြောင်းစံကျိန်စားသည့်လေယာနှင့်တရောတော်ပစ္စည်းများပါလာတတ်သည်မြို့ကလာသည့်ဈေးလဲများမှမူအထယ်လိတ်အလှကုန်ပစ္စည်းအဖျော်ရမကအိမ်တွင်းပြည့်အလှပါပစ္စည်းငပိငချောက်စားသည့်ကုန်ကြောက်ပစ္စည်းများပါလာတတ်သည်တောဖျားပွဲသည်မြို့နှင့်တောတို့၏ပေါင်းစုံရာနေရာတစ်ခုဖြစ်ပါသည်ကျေးလက်နှင့်မြို့ပြတို့တွဲဆုံစည်းဝေးပွဲဖြစ်ပါသည်စက်မှုလုပ်ငန်းအသေးစားနှင့်လေယာတို့ဈေးကွက်ပြန်ရန်လည်းဖြစ်သည်ဓမ္မရန်ကိုလွမ်းစရာကြံနေသေးသည်ငယ်က9တန်းသားလောက်က9နှစ်သားလောက်တုန်းကကျွန်တော်ဒီတငယ်ချင်းတစ်ယောက်နှင့်အတူအိမ်မှထွက်ပြေးခဲ့ဘူးပါသည်အိမ်ကထွက်ပြေးခြင်းမှာဘာအကြောင်းမှမရှိပါဓမ္မရန်တို့တငယ်ချင်း2ယောက်သည်ငှက်ဥသွားနိုင်ကြရင်မရည်ရွယ်ဘဲနဲ့ထွက်ပြေးခြင်းဖြစ်ပါသည်ထိုနေ့ကမိုးပွဲကလေးတွေကြားနေပါသည်ဓမ္မရန်တွေကလည်းသင်းနေပါသည်ကျွန်တော်ဒီဓမ္မရန်ကိုအဆုံးမထိမရောက်ဘူးသေးပါ3-4မိုင်ဝေးသဖြင့်မရောက်ဘူးသေးခြင်းဖြစ်ပါသည်ဤတွင်ကျွန်တော်ဒီဓမ္မရန်ကိုအဆုံးအထိသွားကြည့်ခြင်းလာပါသည်ဓမ္မပန်းနှံကကျွန်တော်ကိုသွေးဆောင်ဖျားရောက်နေသည်ဟုဆိုနိုင်ပါသည်ကျွန်တော်အထင်တွင်ပခုတ်ကူရောက်သည့်အထိဓမ္မပင်တွေတန်းစီပေါက်လိမ့်မည်ထင်နေပါသည်ထိုဓမ္မရန်တစ်လျှောက်ကိုကျွန်တော်သွားကြည့်ခြင်းနေပါသည်ထို့ကြောင့်ငယ်ချင်း2ယောက်တိုင်ပင်ပြီးဓမ္မပင်တန်းပေတရာတိုင်လျှောက်လာခဲ့ကြပါသည်
လမ်းတွင်ကွာဖြင့်ငှက်ပစ်လိုက်ရေအိုင်တွေ့လျင်ဝင်ဆော့လိုက်ဖြင့်တို့ရာတွင်4 မိုင်လောက်ရှောက်မိသည့်အခါတမာတန်းသည်စုံသွားပါသည်ရှေ့တွင်တမာတန်းတွေမရှိတော့ပါဤတွင်ကျွန်တော်တို့တငယ်ချင်း2 ယောက်ဒီလိုတမာတန်းများလမ်းတစ်လျှောက်တွင်ရှိရအောင်မြည်တွေးကတမာတန်းရှာပုံတော်ဆက်ထွက်ခဲ့ကြပါသည်15 မိုင်လောက်ရောက်သည့်အထိတမာတန်းကိုမတွေ့တော့ပါဤတွင်ကျွန်တော်တို့ကြောက်လာပြီးအားငယ်လာကြပါသည်ထိုစဉ်ကျွန်တော်တို့နှင့်မျက်နှာချင်းဆိုင်မှာလဲနှစ်စီးပေါ်လာပြီးလဲပေါ်မှာလူကြီးတစ်ယောက်ဆင်းလာပါသည်ထိုလူကြီးမှာကျွန်တော်တို့အိမ်ကြီးချင်းလက်ဖက်ကုန်တဲ့တစ်ယောက်ဖြစ်ပါသည်သူသည်ကျွန်တော်တို့9 နှစ်အရွယ်ကလေး2 ယောက်ကိုလူသွားလူလာပြတ်သည့်ပေတရာကြီးပေါ်တွင်မြို့မှ15 မိုင်ခန့်အကွာ၌တွေ့ရသည့်အခါအံ့အားသင့်နေပါသည်သူကအကျိုးအကြောင်းကိုမေးသည့်အခါတွင်ကျွန်တော်တို့ကောင်းကောင်းမဖြေနိုင်ပါဤတွင်သူရိပ်မိလိုက်ပါပြီသူသည်လမ်းဘေးနှစ်ဘူးကြုံမှကျင်းတစ်ချောင်းကိုချိုး၍ကျွန်တော်တို့2 ယောက်ကိုတစ်ချက်စီရိုက်ပြီးလဲပေါ်သို့တက်ခိုင်းပါသည်ဒီအရွယ်မှာအိမ်ပြေးရသလားဟုဆိုကတော်တော်လဲစိတ်ဆိုးဟန်နေပါသည်စိတ်ဆိုးနေဟန်တူပါသည်ညနေပိုင်းအိမ်ပြန်ရောက်သည့်အခါတွင်အိမ်ကတစ်မျိုးလုံးလိုက်ရှာပြီးမတွေ့သဖြင့်လူပြောင်းမှုဖြင့်ဂတ်တိုင်ထားပါသည်လက်ဖက်ကုံတွေကအိမ်သို့အသွားရသည့်အခါတွင်အဖေသည်စိတ်ဆွမ်းလွန်းသဖြင့်ကျွန်တော်ကိုတိုင်တွင်ကြိုးတုပ်ပြီးရိုက်ပါသည်ကျွန်တော်သည်နောင်ကြီးပြင်းလာသည့်အခါတွင်မူအိမ်မှ2 ခါလောက်ထွက်ပြေးမှုပါသေးသည်တမာတန်းကပေါ်ခဲ့သောအိမ်ပြေးစိတ်သည်ကြီးစိုးသည့်အထိကြီးသည့်အထိပါလာလေသလားမဆိုနိုင်ပါတမာတန်းနှင့်ပတ်သက်၍နောက်တစ်ချက်ကျွန်တော်သတိရသည်ကြံသေးသည်ယင်းမှာဂျပန်ဒေါ်လာရေးအတွင်းကဂျပန်တို့အသက်ခံသွားရသောကျွန်တော်တို့ဖက်စစ်ဒေါ်လာရေးရဲဘော်ကိုတင်ဦး၏တင်းချိုင်းရှိသောကြောင့်ဖြစ်ပါသည်ကိုတင်ဦးသည်မြို့နှင့်10 မိုင်ခွဲကွာဝေးသောရွာတရာတွင်ဂျပန်မိသွားပြီးကိုကျင်းကိုတူးခိုင်းကကျင်းဝတွင်ဒူးထောက်ခိုင်းပြီးဓားဖြင့်ခုတ်တက်လိုက်ပါသည်သူအလောင်းကိုထိုရွာနီးတွင်ကျင်းထဲတွင်ဂျပန်ကမြုပ်ပစ်ခဲ့ပါသည်စစ်ကြီးပြီးသွား၍ဖက်စစ်စန့်ကျင်ရေးအဖွဲ့တွေဖွဲ့သောအခါတွင်ကျွန်တော်တို့သည်ကိုတင်ဦး၏ရိုးကိုသွား၍ဖော်ကာမီးရှို့ပြီးတမာတန်းဘေးကခန်းဆက်ကုန်းတောင်မူကလေးပေါ်တွင်အုပ်ကူကလေးတစ်ခုလုပ်လိုက်ကြပါသည်ထိုစဉ်ကမြို့ပိုင်နှင့်အင်္ဂလိပ်လူတော်၏လူကြီးများကမြို့ထိပ်တွင်တင်ချိုင်းကိုလောက်ရမည်တော့ဟုဆိုကာကန့်ကွက်တားမြစ်ခဲ့ကြပါသည်တို့ရာတွင်ကျွန်တော်တို့လူငယ်များကသူတို့တားမြစ်ချက်ကိုဖြေစံကာကိုတင်ဦး၏အယုပြာများကိုထိုတောင်ကမူပေါ်လေးပေါ်တွင်ယူသွင်းခဲ့ကြပါသည်တမာသည်အညာ၏ပုံရိပ်အညာ၏နမိတ်ပုံဖြစ်ပါသည်ဒုက္ခဗေဒပညာရှင်တို့ကမူကျွန်တော်တို့တွေ့နေရသောတမာကိုတမာကြီးဟုခေါ်ပါသည်ပုံတရံမှာပြင်စီဖြောင်းသောအမြဲစိမ်းတမာပင်အမြင့်ဆုံးပေ50အထိရှိတတ်ပြီးအခောက်ကမွဲပြာရောင်ခက်ကြမ်းကြမ်းအရွက်မှာငတ်မွေးရွက်တောင်ဖြစ်ပြီးရွက်လဲထွက်သည်အလျား15 လက်မှအထိရှိသည်ရွက်မွားများမှာမျက်နှာချင်းဆိုင်ထွက်သည်လှန်စွပ်ပုံရှိ၍ရွက်ထိတ်ချွန်ပြီးရွက်ရင်သွဲသည်ရွက်နာခွေးသွားစိတ်သည်အပွင့်ငယ်ပြီးချိုမွေးခါတတ်သောရနန်းရှိသည်ဖြူဝါဝါရောင်ရှိ၍တပေါင်းလာမှကစုံလာထိပွင့်သည်အသီးရှည်မျောမျောဖြစ်ပြီးအစိတ်တစိတ်သာပါသည်အစိတ်အနီဖြောဖြောရောင်အသီးရောင်မှာနုစဉ်ဆင်း၍မဲ့လျင်အဝါရောင်ကစုံနေုံတွင်သည်မြန်မာနိုင်ငံအပူပိုင်းဒေသတွင်ပေါက်သည်အပွင့်အစေအစီအခောက်အရွက်အသီးအခက်အယိုးတို့အားလုံးအသုံးဝင်သည်မြမအစီချမ်းများအလိုအရတမာသည်ခါတက်သောရတာရှိ၍ကြည်ပြတ်သောအခါဆက်ဖြင်းဖြင်းရတာရှိသည်အေးသည်လေသဲကြေတလိပ်တို့ကိုပယ်တတ်သည်အပွင့်ကိုရှူ၍အမှုအမော်ပြေစေသည်တမာဆေးကိုအားစေအမောပြေစေဖော်ဆက်ရာတွင်ထဲသွင်းအသုံးပြုရသည်အသီးစီကိုရားရန်သောအနာများပြောက်စေရန်အတွက်၎င်းတန်ချဆေးအဖြစ်၎င်းအသုံးပြုရသည်တမာကောက်ကိုသွေး၍စားနှင့်တောက်သောအဖျားပြောက်သည်တမာအတွင်းကောက်ကိုသွေးလိမ့်လျင်အဆင့်အမြင့်ယောဂပြောက်သည်အခောက်ကိုရေနှင့်3 ခွက်တစ်ခွက်တင်ပြုတ်၍ငုံထွေးလျင်သွားကြိုက်သွားနာပြောက်သည်ဝဲချောင်းနှင့်ဒီတဲနာများကိုတမာရွက်ကျ၍အုံလင်ပြောက်သည်အရွက်ပြုတ်တမာရွက်ပြုတ်၍ရေချိုးကအရာအယံနှင့်မျက်စိရာရန်ခြင်းပူခြင်းမျက်ရည်ပူကြခြင်းတို့ပြောက်သည်တမာရွက်ကိုကျွမ်းအောင်လောအမုန်းပြုလို့ပြလျင်စားနှဲငယ်ထည့်၍
နေ့စဉ်သွားတိုက်သောသွားကြိုက်သွားနာယောဂကင်းသည်သွားဖြူစင်သည်ဓမ္မာသည်ကိုနေ့စဉ်စားလျင်စီယောဂကင်းသည်ဓမ္မာရိုးတံကိုသွားထိုးတံပြုလုပ်ပြီးနေ့စဉ်တိုက်ခြင်းဖြင့်သွားယောဂကင်း၍သွားများဖြူဖွေးသည်ယင်းတို့မှာဓမ္မာ၏အာနိသင်များဖြစ်ပါသည်ထိုတစ်ခေါက်အညာသို့ရောက်စဉ်ကျွန်တော်သည်ရင်နွေးချမ်းနှင့်အမဲကြောက်ဖို့ကိုစာအုပ်နှင့်တွဲဖက်မြည်ရင်အိမ်နောက်ဖေးကဓမ္မာပင်လေးကိုကြည့်နေမိပါသည်အမေကအမဲ60ချင်းဟင်ဓမ္မာရွက်တို့ဖြင့်ကျွေးသည်ဖြင့်ဓမ္မာရန်ကိုတရိယာကဓမ္မာပင်ကလေးကိုမောကြည့်လိုက်မိခြင်းဖြစ်ပါသည်ဓမ္မာရက်တွေကျွေနေသည်မှာ3-4ရက်ရှိပါပြီရိုးတံပြိုင်ဖြစ်နေသောဓမ္မာပင်ကိုကြည့်၍ကျွန်တော်လွမ်းဝေဒနာဝင်လာပါသည်ဒီနေ့မောကြည့်လိုက်တော့2ရက်3ရက်ခန့်ရိုးတံပြိုင်ဖြစ်နေသောဓမ္မာပင်ကလေးတွေရွက်နှုတွေထွက်နေသည်ကိုကျွန်တော်မြင်ရသည်ပြက်ကရင်ကိုလှန်ကြည့်လိုက်တော့ဖေဖော်ဝါရီလ24ရက်ကျွန်တော်ဒီနေ့စဉ်မတန်းစာအုပ်ကိုထားယူကအိမ်နောက်ဖေးကဓမ္မာပင်ကလေးရွက်နှုတွေစထွက်တဲ့နေဟုမှတ်သားလိုက်ပါသည်အခြားသောဓမ္မာပင်များကိုကြည့်လိုက်တော့လဲရွက်နှုကလေးတွေစင်စားပြုနေပါပြီဓမ္မာပင်တို့သည်တဘိုးရဲလာပြီကနီးနှင့်လာပြီကျော်လောက်တွင်ရွက်နှုစင်သည်ကိုကျွန်တော်တွေ့ရပါသည်ရှေးစာဆိုတို့ကဓမ္မာကိုမကောင်းသည့်ဘက်တွင်ဥမာတင်စား၍သုံးခဲ့ကြပါသည်ဓမ္မာလိုမခါနှင့်ပြားလိုချိုဟုပြောကြပါသည်ဓမ္မာရောရှက်စိုက်ရောဖက်ကတရက်ပင်မင်းပြီးကျူကင်း၏ဟုဆိုကြပါသည်တို့ရာတွင်ယင်းမှာတစ်ဖက်သက်ကြသောဏီကုန်းချုပ်နည်းဟုထင်ပါသည်ဓမ္မာသည်အစင်းမလတော်လဲအရိပ်ကိုပေးပါသည်ဓမ္မာပန်းနံသည်ရိုင်းတော်လဲမွေးမြဲမွေးပါသည်ဓမ္မာရွက်သည်အကျွေမြန်တော်လဲချက်ချင်းရွက်နှုထွက်ပါသည်ဓမ္မာသည်ခါသည်ဟုဆိုတော်လဲခရွမ်းမြင်သေးပါသည်နောက်ပိုင်းတွင်မူအဗျာဆရာတို့ကဓမ္မာပန်းကိုဖွဲ့လာကြပါသည်ဓမ္မာသည်အညာ၏ပုံရိပ်ဖြစ်လာပါသည်ချိုပြုံးကဓမ္မာတော်မှပြောတဲ့ဆိုတဲ့မောင်ရင်ဟုဓမ္မာကိုလွမ်းတစွာညီးပါသည်ဓမ္မာနုချိန်သည်ကျွန်တော်လွမ်းဝေဒနာ၏ယောဂလက္ခဏာချက်ဖြစ်ပါသည်ကျွန်တော်အိမ်လွမ်းဝေဒနာ၏ဗနာတိုင်းလည်းဖြစ်ပါသည်အောင်မြင်ရေးမဂ္ဂဇင်း1989မှတ်